အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဟိတ်တင်စောရဲ့တပတ်စာဒုက္ခကျေပွင့်တဲတော်ဘေးရင်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရလို့ဆိုရင် subscribe နေပြီးအားပေးတော့ကြပါအောင်ခင်ဗျာ like ရန် share လည်းလုပ်ပေးတော့ကြပါအောင်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ကြက်ခုဆက်လက်ပြီးတော့ဆရာကြီးဟိတ်တင်စောရဲ့ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါအောင်ခင်ဗျာတကယ်နဲ့ဒါသမီးမိတ်ဆွေများအားလုံးမင်္ဂလာပါနော်အပတ်စဉ်တောက်ကြနေညတိုင်းတင်ပေးနေကြဖြစ်တဲ့ဒုက္ခကျေပွင့်တဲတော်နမိတ်ဖတ်ကြပေးမှာဖြစ်ပါတယ်တင်ပေးတဲ့ဒါသမီးတွေရဲ့အိမ်တော်ရေးကျန်းမာရေးစီးပွားရေးလူမှုရေးငွေကြေးလုပ်ငန်းဆောင်တာအစားတဲ့ကိစ္စတွေအားလုံးပေါ့နော်ဒီရတဲ့မိနစ်ပိုင်းလေးပေါ့10မိနစ်အတွင်းလေးကိုအားလုံးကိုခြုံငုံပြီးတော့ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်ဆိုတော့ပထမဆုံးအနေနဲ့တင်ပေးတဲ့ဒါသမီးတွေရဲ့အလုပ်အကိုင်းနဲ့ပတ်သက်တဲ့ကံသာတာနမိတ်ကကြတော့ခွဲပလားကိုလုံးတဲ့နမိတ်ကြတာပေါ့နော်ခွဲပလားကိုလုံးတဲ့နမိတ်မှာလူတစ်ယောက်ကခွဲပလားတွေကိုကြောခိုင်းပြီးတော့ပိုင်ဆိုင်မှုတွေဖြစ်ပြီးတော့ပေါ့နော်ဒီထိုင်ကုန်ပေါ်မှာခန့်ခန့်ညံ့ညံ့ကြီးထိုင်နေတယ်ပြုံးပြုံးရွှင်ရွှင်ထိုင်နေတယ်သူ့ရဲ့မျက်နှာကအင်မရမကျင်းနှက်ပျော်ရွှင်နေတဲ့ပုံစံမျိုးထိုင်နေတဲ့နမိတ်ဖြစ်ပါတယ်အဲ့တော့တနည်းနဲ့သားသမီးတွေကဒီကလာမှာကိုလိုချင်တဲ့အရာကိုရရှိမဲ့ကံကြမ္မာမျိုးရှိတယ်ကိုကဘာတွေဖြစ်ချင်တာလဲကိုပိုင်စည်းပွားရေးလုပ်ငန်းတွေအောင်မြင်ချင်တယ်ဆိုရင်လည်းအောင်မြင်မဲ့ကံကြမ္မာမျိုးရှိတယ်တိုးတက်ချင်တဲ့အနေအထားမျိုးရှိတယ်ဆိုရင်လည်းတိုးတက်မဲ့ကံကြမ္မာမျိုးရှိတာပေါ့အဲ့တော့ဒီကလာမှာတနည်းနဲ့သားသမီးတွေကကိုလိုချင်တဲ့အရာကိုမရသေးဘူးလို့သဘောမထားပါဘူးရပြီးသွားပြီလို့သဘောထားပြီးတော့ကြိုးစားမဲ့အချိန်ကာလဖြစ်ပါတယ်တော့ကိုကစီးပွားမတက်သေးဘူးလို့သဘောမထားပါနဲ့ငါစီးပွားတက်နေပြီငါလိုချင်တဲ့စီးပွားရေးအဆင်ပြေမှုတွေဖြစ်နေပြီငါလိုချင်တဲ့အနေအထားငါသတ်မှတ်ထားတဲ့စံနှုန်းကိုတပြေပြေတွားနေပြီရောက်ရှိနေပြီလို့စိတ်ထဲမှာသဘောထားပြီးတော့စူးစမ်းတင်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ပိုင်ဆိုင်မှုတွေကြက်တည်မင်္ဂလာတွေအောင်မြင်မှုတွေအစသာရာအဆင်ပြေနိုင်တဲ့ကံစားတာမျိုးရှိပါတယ်အဲ့တော့ဒီကာလမှာကျွန်တော်တို့တဲတော့ကထမှာပါတဲ့တဲတော့အမျိုးသားတူရဲ့နမိတ်ကဆိုရင်တော့မျက်နှာကြီးကချိန်နှက်နေတာပေါ့နော်ပြုံးရွှင်နေတဲ့နမိတ်ဖြစ်ပါတယ်ဒါကြောင့်တနည်းနည်းသားသမီးတွေရဲ့ဒီကလာမှာဘလို့နေထိုင်ရမလဲဆိုတော့ပျော်ပျော်နေဖို့ဖြစ်ပါတယ်။စိတ်ပိုင်းဆိုင်ရာကျင်ကျင်နက်နက်ဖြစ်နေဖို့လိုတယ်။ပျော်ရွှင်နေဖို့လိုတယ်။အများနဲ့တက်ကြွနေဖို့နေပါလိုပါတယ်။ကိုယ့်ရဲ့ရည်ရွယ်ချက်ချိန်မှန်ချက်တွေကိုပလန်ကောင်းကောင်းနဲ့စူးစမ်းအထုတ်မှအောင်မြင်မဲ့ကံတာမျိုးရှိပါတယ်။ဒါကြောင့်ဒီကလာမှာတနည်းနည်းသားသမီးကစိတ်ညစ်မနေနဲ့စိတ်ဓာတ်မကျမနေနဲ့မလို့ရမကန်ရမဖြစ်နဲ့ဘဝကိုတန်တရားမဖြစ်နဲ့တကယ်ကိုရိုးသားပါပွင့်လင်းနေတာရှိပါသေးတက်တက်ကြွကြွလုပ်ပါနော်စူးစမ်းအထုတ်ပါနော်အေကံမှုကြောင့်အောင်မြင်နိုင်တဲ့ကံတာမျိုးရှိပါဒီကလာမှာလက်ရှိအလုပ်အကိုင်လုပ်နေတဲ့တနင်္ဂနွေသားသမီးတွေဆိုရင်အလုပ်ပြောင်းရတာရွှေ့ရတာမျိုးမဖောက်ဘဲနဲ့လက်ရှိနေရာတိုင်းကမှာပဲကိုလိုချင်တဲ့စံနှုန်းနေနဲ့အောင်မြင်သွားတာမျိုးဖြစ်တာပေါ့။ကိုလက်ရှိလုပ်ငန်းတွေနေရာတစ်ခုကိုပြောင်းဖို့ရွှေ့ဖို့စိတ်ကူးရှိတယ်။တကယ်တကယ်ကျတော့ပြောင်းစရာရွှေ့စရာမလိုဘဲနဲ့ထပြီးတော့အောင်မြင်လာတာမျိုးတွေဖြစ်တတ်ပါပေါ့။နောက်တစ်ချို့ဆိုရင်ကိုယ့်ရဲ့နေရာကောင်းတယ်ပြောင်းရတော့မလိုလို့အတန်းထွက်နေတာပေါ့နော်။ဒါပေမဲ့တကယ်တကယ်ကျတော့မပြောင်းရပါဘူး။မပြောင်းရဘဲနဲ့နေရာမြဲသွားတာမျိုးတွေဖြစ်တတ်ပါ။အဲ့တော့အလုပ်အကိုင်နေရာတိုင်းကနေတည်တံ့ခြင်း၊ခိုင်မြဲခြင်းဖြစ်မယ်။ရာထူးတိုးခြင်း၊လစာတိုးခြင်း၊နေရာကောင်းရခြင်းတွေဖြစ်မယ်။ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေတိုးချက်နိုင်တဲ့အနေအထားမျိုးကြုံမယ်။စိတ်ကိုသာပြောပြောထားပါစိတ်ရင်းမကံပါနဲ့ဧကံမုချအောင်မြင်ခြင်းဖြစ်ပါလိမ့်မယ်နော်နံပါတ်1ကဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်စိတ်မဝင်စားသလိုအနေအထားမျိုးဖြစ်နေတတ်ပါဆွေမျိုးသားချင်းတွေရဲ့တာရေးကိစ္စလာမပြောနဲ့စိတ်မဝင်စားဘူးနာရေးကိစ္စကုညီရမယ့်ကိစ္စတာဝန်ဝတရားနဲ့ပတ်သက်တဲ့ကိစ္စတွေမှာဥပေက္ခပြုတတ်သလိုဖြစ်နေတတ်ပါလေဒါကြောင့်ဆွေမျိုးသားချင်းမိသားစုကိစ္စတွေနဲ့ပတ်သက်ပြီးတော့နည်းနည်းလေးပြန်ပြီးတော့အလေးပြုလို့ပြုတင်တဲ့အချိန်ကာလဖြစ်ပါလေလူမျိုးရေးနဲ့ပတ်သက်တော့မှော်စရာကတ်ကြတယ်မှော်ဝိဇ္ဇာကတ်ကြတယ်ဝိဇ္ဇာမှသလိုနတ်မှသလိုကိုယ့်ကိုကောင်းကျိုးပေးမဲ့မိတ်ဆွေတွေပေါင်းတဲ့တငယ်ချင်းတွေရရှိတတ်တဲ့အချိန်ကာလဖြစ်ပါလေနောက်ငွေကြေးနဲ့ပတ်သက်ရင်တော့ queen ဆိုတာဘယင်းမနမိတ်ကြတာပေါ့နော်ဘယင်းမနမိတ်ဆိုတာပန်းပွင့်တဲ့နမိတ်ငွေကြေးဥသာဒနာတွေအစဉ်ပြေခြင်းကံကောင်းခြင်းစိတ်ချမ်းသာရခြင်းအောင်မြင်ခြင်းတွေကြုံမယ်ရရကြည်တာတွေရပြီးတော့ပေးစရာကြီးတာတွေပေးနိုင်တယ်အဓိကအယောင်းဝယ်သမားလုပ်နေတဲ့တနင်္ဂနွေသားသမီးတွေဆိုရင်ရောင်းမန်းဝယ်ပန်းတွေပွင့်လန်းမယ်တိုးတက်မယ်အောင်မြင်မယ်အကျိုးပေးတဲ့လက်အောင်ငယ်သားတယောက်ရရှိပြီးတော့စီးပွားဥစ္စာတိုးတက်ခြင်းတွေကြုံရတတ်ပါတယ်ကျမရေးနဲ့ပတ်သက်ရင်တော့ queen ဆိုတာဓာတ်ပြင်မနမိတ်ကြပါတယ်ရုပ်တရည်မမျှော်လင့်မနဲ့ခန္ဓာကိုယ်မှာရှိတဲ့အဖုတွေအကျိတ်တွေကိုခွဲစိတ်ပြီးတော့ကုသရဂိမ်းတွေကြုံရတတ်ပါတယ်တင်နိုင်နေပါတဲ့ပြီးတော့တင်နိုင်နေပါတဲ့ကိစ္စကတော့စိတ်ချမ်းသာပျော်ရွှင်ရခြင်းဆိုတဲ့နမိတ်ကြပါတယ်။အဲ့တော့ကိုယ်ချစ်တဲ့လူနဲ့အတူတကွာကိုယ့်ရဲ့ဇနီးမယားနဲ့ကိုယ့်ရဲ့လင်ယောက်ျားနဲ့အတူတကွာကြိုးစားအားထုတ်ပြီးတော့မှဘွဲ့တွေဒီဂရီတွေအောင်လက်မှတ်တွေရသွားတတ်တဲ့ဂိမ်းမျိုးရှိပါတယ်။နောက်ခြေရင်းတော်ရင်းနဲ့ပတ်သက်ရင်တော့ပိုင်ဆိုင်မှုဖြစ်တာပေါ့နော်။အနာဂတ်အတွက်လည်းပဲပိုင်ဆိုင်မှုဖြစ်တယ်။ Facebook ပိုင်အတိတ်အနာဂတ်ကာလသုံးမှာကောင်းခြင်းရှိပါတယ်။ဒါကြောင့်တင်းနေတဲ့သားသမီးတွေကအခြေရေးကံတာကောင်းတယ်။ချစ်သူနှစ်ယောက်အိမ်တော်တဲ့နှစ်ယောက်အတူတကွာတိုင်ပင်ပြီးတော့အနာဂတ်အတွက်နော်စေဘွားရှာဖွေနိုင်တာလို့ငွေကြေးဥစ္စာဒနာတွေရင်းနှီးမြုပ်နှံနိုင်တာတို့စေဘောဥစ္စာလုပ်ငန်းဆောင်တာတွေစတင်နိုင်တာမျိုးတွေကြုံရတတ်တယ်။အဲ့တော့နှစ်ခုရှိတာပါနော်။တစ်ခုကအိမ်တော်ရဲ့အခြေအနေတွေတာယာတယ်။နောက်တစ်ခုကကြတော့တာယာရုံမျှမကစေဘောဥစ္စာတွေကိုလှုပ်ဆောင်နိုင်မဲ့ကံတရာမျိုးရှိပါတယ်။အဲ့တော့တနည်းနဲ့သားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာဆိုရင်အနီရောင်နဲ့ညီညိုရောင်နဲ့ကောင်းပါတယ်။တိတော့တာတွေကံစမ်းမဲ့တို့တာတွေကိုဝါသနာပါတဲ့တနည်းနဲ့သားသမီးတွေဆိုရင်တဲ့စာ၃စုံ၃စာတဲ့စုံစတဲ့နံပါတ်တွေရှာပြီးတော့ထိုးပါ။မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုအုံလို့ခောက်ဆွဲတက်လို့ပူဇော်ပြီးတော့ဆုတောင်းပါ။အညာခိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်။ကျွန်တော်မိတ်ဆွေတွေအားလုံးလည်းကိုယ်ချမ်းသာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေ။လူရဆန္ဒတလုံးတော်ပါတဲ့ရရှိနိုင်ကြပါစေ။ကျန်တဲ့အောင်လို့ဆောင်နေကြပါစေ။လို့ဆုတောင်းမေတ္တာများအားလုံးကိုလှိုက်လိုက်လဲလဲပို့တာပေးလိုက်ရပါတယ်။တနင်္လာသာသမီမိတ်ဆွေများအားလုံးမင်္ဂလာပါနော်။တနင်္လာသာသမီမိတ်ဆွေများအတွက်အပတ်စဉ်တောက်ကြနေတိုင်းတင်ပေးနေကြဖြစ်တဲ့ဒုက္ခကျေပွင့်တဲတော်နမိတ်အားကြပေးမှာဖြစ်ပါတယ်။ရတဲ့အချိန်မင်းနဲ့အနေငယ်ပဲမှာအားလုံးကိုခြုံငုံပြီးတော့
ပေါင်းဆိုပြီးတော့တဲတော့က9ချက်နဲ့ကံကြမ္မာဖတ်ကြားပြီးမှဖြစ်ပါတယ်နော်အဲ့တော့တဏှာသာသမီတွေပြပထမဆုံးကြားလာတဲ့တဲတော့နမိတ်ကမေရော်ကြီးဆိုတဲ့နမိတ်ကြားပါလေမေရော်ကြီးဆိုတာမိခင်ကိုကူစားပြုတယ်နှစ်ကနန်းကိုကူစားပြုတယ်နော်ငွေကြေးနဲ့ပတ်သက်ပြီးတော့အင်မတန်မှကံကောင်းနေတဲ့နမိတ်ဖြစ်ပါတယ်ကျွန်တော်ရဲ့ဆရာသခင်ဖြစ်တဲ့ဗာမင်းသိင်္ဂါဆိုရင်တော့ငွေကြေးကံစားတာကောင်းဖို့လက်ဝင်ဖို့လိုက်ဆွင့်ဖို့အတွက်အဆောင်အနေနဲ့တော့အသုံးပြုခဲ့တဲ့ကြပြားလေးတွေဖြစ်ပါတယ်အဲ့တော့တဏှာသာသမီတွေဒီကလာမှာငွေကြေးနဲ့ပတ်သက်ရင်အထူးအဆင်ပြေမဲ့အချိန်ကာလလို့သတ်မှတ်ပါငွေကြေးကိုအကြောင်းပြုပြီးတော့စိတ်ချမ်းသာရခြင်းငွေကြေးနဲ့ပတ်သက်ပြီးတော့လက်လာပါအင်မတန်ရှင်လန်းတက်ပါကိုယ့်ရဲ့လုပ်ငန်းကိန်းကနေအောင်မြင်လို့ငွေကြေးတွေဝင်လာရုံမျှမကတခြားတခြားသောထိပေါက်လို့ငွေဝင်လာလို့ကောက်ရလို့ငွေဝင်လာလို့ကိုယ့်ရဲ့အကြီးကဲဆရာသမားတွေကမုံမိုးပေးလို့ငွေဝင်လာလို့အဲ့လိုအဖြစ်ပြက်မျိုးတွေကြုံတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့ငွေကြေးနဲ့ပတ်သက်ရင်ကံတာတာကောင်းတယ်အဲ့တော့ဒီချိန်မှာဘယ်လုပ်ငန်းတွေအဓိကထားပြီးတော့လုပ်တင်တယ်ဆိုရင်ပတ်စံချီတာတွေငှားတာတွေအာမခံတဲ့လုပ်ငန်းမျိုးတွေငွေပေးငွေယူနဲ့ပတ်သက်တဲ့လုပ်ငန်းမျိုးတွေမှာထူးထူးခြားခြားအဓိကဦးစားပေးပြီးတော့လုပ်တင်တဲ့အချိန်ကာလဖြစ်ပါတယ်နောက်ဈေးဆိုင်တွေစတိုးဆိုင်တွေစားတောက်ဆိုင်လုပ်ငန်းတွေလည်းစတင်ရတတ်တဲ့လုပ်ပြီးသားသူတွေတင်းလာသားသမီးတွေဆိုရင်အောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့ငွေကြေးကံတာတာကောင်းတယ်လို့တစ်ဖက်ကလည်းပဲအရေးကြီးတဲ့စာချုပ်စာတမ်းလက်မှတ်ရေးထိုးရခြင်းတွေလည်းကြုံရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အိမ်ဝယ်တာတို့နော်၊ခြံဝယ်တာတို့၊ကားဝယ်တာတို့စသဖြင့်ပေါ့နော်။မြေတိတံခိုးကြီးပစ္စည်းတွေပဲဖြစ်ဖြစ်ပေါ့နော်။အဲ့ဒီတော့အရေးကြီးတဲ့ပိုင်ဆိုင်မှုစာချုပ်စာတမ်းတွေကိုဒီရက်ပိုင်းတွေတော့ဒီမှာလက်မှတ်ရေးထိုးဖို့ကြုံရတတ်ပါတယ်။လက်မှတ်ရေးထိုးမယ်ဆိုရင်လည်းကောင်းပါတယ်နော်။အဲ့တော့ကိုကခြံကိစ္စ၊ရင်ကိစ္စတွေကျွန်တော်တို့စာချုပ်ထိုးဖို့အတွက်ကျွန်တော်တို့စိတ်ကူးနေတယ်ဘယ်လိုလုပ်ရင်ကောင်းမလဲဆိုရင်ဒီရပိုင်းပြန်မှာလုတ်တင်ပါတယ်အကျိုးပေးတတ်တယ်ပေါ့နော်နောက်မေရော်ကြီးကဖြစ်တဲ့အတွက်မိခင်တို့အမတို့အတော်တို့အမေတို့စီရနေပြီးတော့အကြံကောင်းကြံကောင်းတွေလည်းရတတ်တယ်အကူအညီပံ့ပိုးပေးမှုတွေလည်းရတတ်တဲ့အချိန်ကဖြစ်ပါတယ်အဲ့တော့ဒီကားမှာသူကကောင်းကင်တကားနဲ့ငရဲတကားကြပြိုင်နေတဲ့ပွင့်တဲ့အချိန်ကလာဖြစ်တဲ့အတွက်ကိုချင်းတရားကိုအဓိကထားတဲ့အချိန်ကလာဖြစ်ပါအဖက်ဖက်ကနေပြီးတော့လက်တွေလည်းဝင်မယ်လက်တွေလည်းရှင်မယ်ကံတွေလည်းကောင်းမယ်ဒါမှမဟုတ်ကိုချင်းတရားပြက်ပြားနေမှာဆိုရင်ကို့မှာရှိတဲ့ငွေကြေးဥစ္စာဒဏ္ဍာရီကိုမကောင်းတဲ့အရာတွေမှာအသုံးချမိတတ်ပါတယ်နော်မကောင်းတဲ့ဘက်ကိုသွားပြီးတော့အသုံးချမိတတ်ကြောင်လို့ကွာဒီနေ့မှာကံကောင်းတရားလျော်စွာလက်ဝင်တရားလျော်စွာလက်ရှင်တရားလျော်စွာပါနော်ကိုယ့်ရဲ့ငွေကြေးဥစ္စာတွေကိုကောင်းတဲ့ဘက်မှာပို့အသုံးချမယ်ပရိဒါကိစ္စတွေအသုံးချမယ်မိခင်ကိုကိုးစားပြုတဲ့နမိတ်ဖြစ်တဲ့အတွက်သူတို့ကကူညီပေးတဲ့နေရာတွေမှာအသုံးချမယ်ဆိုရင်ပို့ပြီးတော့ကောင်းနိုင်တဲ့ကံကြမ္မာမျိုးရှိပါနံပါတ်1ကဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်တော့ပူပန်တောကရောက်လာခြင်းတွေကြုံရတတ်ပါလေကိုယ့်ရဲ့ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့သူတို့မှာကြုံတွေ့နေရတဲ့ဒုက္ခတွေကိုကွာဘာမှကိုးစားဝင်လုပ်ပေးလို့မရတဲ့အခြေအနေတွေနည်းနည်းလေးကြုံရတတ်တဲ့အနေအထားမျိုးရှိပါလေနော်နော်လူမှုရေးနဲ့ပတ်သက်တဲ့နမိတ်မှာတော့ရံပွဲနမိတ်ကြပါလေရံပွဲနမိတ်ဆိုတာအတိုက်ခံဖြစ်တတ်တယ်ရံဖြစ်တတ်တယ်စကားများတတ်တယ်နော်ကိုယ့်ရဲ့ဟိုကိုယ်နဲ့အရန်ရင်းနေတဲ့မိတ်ဆွေတွေကိုယ်နဲ့အရန် level ပဲပေါင်းနေရတဲ့အပေါင်းအသင်းတကယ်ချင်းနေနဲ့ကိုယ်နဲ့မမျှော်လင့်မဲ့တဲ့အတိုက်ခံလေးတွေအနောက်ချက်လေးတွေဖြစ်တတ်ပါတယ်လူမှုရေးနဲ့ပတ်သက်တဲ့နမိတ်ကတော့နည်းနည်းလေးညံ့ပါတယ်နော်ငွေကြေးနဲ့ပတ်သက်တဲ့ကံတာနမိတ်ကတော့သတ္တဝါဆိုတဲ့နမိတ်ကြတာပေါ့နော်သတ္တဝါဆိုတဲ့နမိတ်ကရဲတပ်ကြီးတစ်ခုလုံးမျှော်သိမ်းဆိုတာပြိုကျတဲ့နမိတ်ပေါ့အဲ့တော့ကိုယ်အနေနဲ့ဘရင်မကိုက်တစ်ခုလုံးစံစေးပလုံးဖြစ်သွားနိုင်တယ်လို့သတ်မှတ်တဲ့ကိစ္စမျိုးဖြစ်ပါတယ်အဲ့တော့ကိုယ်ပိုင်ဆိုင်တဲ့ငွေကြေးတွေကိုကျိုးသားရှာပွေစူးစမ်းထားတဲ့ငွေကြေးတွေဟာရုပ်တရက်မမျှော်လင့်မနဲ့တစ်ချက်တည်းနဲ့ပလုံသွားတာတစ်ချက်တည်းနဲ့တဲတဲ့ရည်သွန်သလိုဖြစ်သွားတာအဲ့ဒီအတွက်ကိုကဘာလုပ်ရမလဲဆိုတော့ဒဇိုတိုးတစ်ကောက်ကမ်းမလုံနဲ့နောက်တစ်ခါဘဝကိုလောင်းကစားဆန်ဆန်ဆုံးဖြတ်ပြီးတော့လုပ်ကံရတဲ့အလုပ်တွေဆိုရင်သတိထားပါတော့။ဟာရိုင်းရိုင်းပြောရမယ်ဆိုရင်တထဲဖြစ်ခွေးဖြစ်ဆုံးဖြတ်ပြီးလုပ်ရတဲ့အလုပ်မျိုးဆိုရင်လုံးဝမလုပ်တင်ဘူးလို့အကြံဉာဏ်ပေးချင်တာပါ။အဲ့တော့ငွေကြေးနဲ့ပတ်သက်ရင်ကန်စတာပထမပိုင်းမှာကောင်းတယ်ရလာမယ်။အဲ့ရလာတဲ့ငွေကိုကိုကတစ်ချက်တည်းနော်တဲတဲ့ရည်သွန်ဖြစ်လို့မလုံနဲ့လောင်းကစားနဲ့ပတ်သက်တဲ့လုပ်ငန်းတွေပတ်စံချီတာငါလာအာမခံတာတွေနော်အော်မတိတာမရရတဲ့ယင်းနှိမ့်ညံ့မှုတွေမှာမလုံတဲ့အချိန်ကာလဖြစ်ပါတယ်။နောက်ကျမ်းမာရေးကျမ်းမာရေးကတော့တခြားမဟုတ်ပါဘူး။ကျမ်းမာရေးကတော့စိတ်ရောဂါဝေဒနာတွေဖြစ်တတ်ပါတယ်။လောကီကိုစိတ်ကုံတာတို့အိမ်ကိုစိတ်ကုံတာတို့အိမ်မှာနေခြင်းသိမ်းမရှိတာတို့အဲ့လိုမျိုးတွေဖြစ်တတ်ပါတယ်။နောက်ပြင်ဆိုင်နဲ့ပတ်သက်တဲ့ကိစ္စ၊သင်္နန်းနဲ့ပတ်သက်တဲ့ကိစ္စကတော့မနိုင်ဝင်ထမ်းနေတဲ့သင်္ကေတနမိတ်ဖြစ်ပါတယ်။ကိုမနိုင်မဲ့နဲ့သင်္နန်းနှစ်ခု၃ခုတက်နေတာမျိုးတွေ၊စောင်းပွဲနှစ်ခု၃ခုဖြည့်ဖို့ကြိုးစားနေတာမျိုးတွေမကောင်းပါဘူး။အခြေအနေနဲ့ပတ်သက်တဲ့နမိတ်ကတော့ခွက်ကလားနှလုံးတဲ့နမိတ်ကြတယ်လူလင်တယောက်နဲ့လုံမမျိုးတယောက်အပြန်အလန်းနားလည်မှုတွေနဲ့ချစ်ခင်မှုတွေနဲ့ကျင်နာမှုတွေနဲ့ပြောတဲ့ပြတဲ့တဲတော်နမိတ်ဖြစ်တဲ့အတွက်တင်းလာသားသမီးတွေအခြေအနေနဲ့ပတ်သက်ရင်ကန်တာအထူးကောင်းတယ်အိမ်တော်ရေးနဲ့ပတ်သက်ပြီးတော့ကန်တာကောင်းတယ်အဖက်ဖက်ကနေပြီးတော့စိတ်ချမ်းသာပြောရှင်းရမယ့်ကန်တာမျိုးရှိပါလေအဲ့တော့ကျွန်တော်တို့တင်းလာသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းဆိုရင်အပြာရောင်ရဲ့အနဲ့ရောင်ရဲ့ကောင်းပါလေထီတော်လာတွေကန်သမဲတို့လာတွေဝါသနာပါတဲ့တင်းလာသားသမီးတွေဆိုရင်6အစား3ညအစုံ3ညအစား6စုံစတဲ့နံပါတ်တွေစာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုတတိဖြော်ရည်ပေါ့နော်တတိဖြော်ရည်တခုခုပေါ့ကတ်လူပူတော်ပြီးတော့ဆူတောင်းမှာအညာအကိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်တရားမိတ်ဆွေတွေအားလုံးလည်းကိုယ်ကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့တလုံးတော်ရယ်ပြည့်စုံနိုင်ကြပါစေကျန်တဲ့အောင်လူဆောင်နိုင်ကြပါစေလို့ဆူတောင်းမြတ်တော်များလိုက်လိုက်လက်လက်ပို့တာပေးလိုက်ရပါတယ်အင်္ဂါသာသမီးမိတ်ဆွေများအားလုံးမင်္ဂလာပါနော်အင်္ဂါသာသမီးမိတ်ဆွေများအတွက်အပတ်စဉ်တောက်ကြနေတိုင်းတင်ပေးနေကြဖြစ်တဲ့ဒုက္ခကြေပွင့်တဲတော်နမိတ်ကံကြမ္မာဖတ်ကြားပေးမှာဖြစ်ပါတယ်ရတဲ့အချိန်မိနစ်ပိုင်းလေးတွင်မှာအားလုံးကိုခြုံငုံပြီးတော့တဲတော့ကခုနှစ်ကတ်နဲ့တဲတော့နမိတ်ဖတ်ပြမှာဖြစ်ပါတယ်အဲ့တော့ပထမဆုံးအင်္ဂါသာသမီးတွေရဲ့အလောက်ကိုင်းနဲ့ပတ်သက်တဲ့နမိတ်ကတော့အကရစ်ဆိုတာအင်ပါယာပေါ့တဲအင်ပါယာဆိုတဲ့နမိတ်ကြတယ်အကရစ်ကကြတာပေါ့နော်ဘယင်အကရစ်တပါးရဲ့သင်္ကေတနမိတ်ဖြစ်ပါကျွန်တော်တို့ထင်တာဘယင်တို့အကရစ်တို့ဆိုတာကောင်းတယ်လို့ထင်တာပါတကယ်တကယ်ကျတော့ဘယင်တို့အကရစ်တို့ဆိုတာအင်မတန်မှတာဝန်များတဲ့လူတွေအင်မတန်မှအလုပ်များတဲ့လူတွေနော်နေရာတကာမှာသူမပါရင်မပြီးသလိုပဲအရာရာမှာလိုက်ပြီးတော့စီမံခန့်ခွဲနေရတဲ့အတွက်နော်ခေါင်းကိုက်နေရတဲ့လူတန်းသားလူမျိုးတွေဖြစ်တတ်ပါတယ်
တော့အဂရိကကြတဲ့အတွက်အင်္ဂါသားသမီးတွေကအဖက်ဖက်ကတာဝန်တွေဝိဒရားတွေလွန်စွာများပြားနေတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။ဟိုနေရာလဲသူမပါရင်မပြီးဘူးဒီနေရာလဲသူမပါရင်မပြီးဘူးလဲဒါလေးလဲသူလုံးမှာဟိုဒါလေးလဲငါပါမှာဆိုသလိုမျိုးငါမရှိရင်မဖြစ်ဘူးဆိုတဲ့နမိတ်မျိုးကြနေပါတယ်နော်။အဲ့တော့ဒီကာလမှာကျွန်တော်တို့အင်္ဂါသားသမီးတွေကတဲ့ငါမပါရင်မပြီးဘူးလို့မတွေးပါနဲ့။ငါမပါလဲပြီးသွားနိုင်တဲ့အလုတ်ကန်တွေအများကြီးရှိပါတယ်။အရေးကြီးတာတော့စီမံခန့်ခွဲမှုကောင်းကောင်းနဲ့ဘဝကိုတည်ဆောက်တဲ့အချိန်ကာလဖြစ်ပါတယ်။နေရာကမှာဆရာကြီးမလုပ်ပါနဲ့။အင်္ဂါမှာပင်မန်းပါပဲ။အိမ်မှာဆိုရင်အဖေကိစ္စဆိုလဲငါလုံးမှာအမေကိစ္စဆိုလဲငါပါမှာနော်မီတာဆောင်တာလေးကလည်းကိုလုံးမှာဖြစ်မှာအော်လာကွန်ရင်အကျွေးပေးရမယ့်ကိစ္စကြလဲငါကြိုးချထားအောင်မှာပါလေတိုင်လုံးကိစ္စပါနော်ပြောရင်တော့ဇကပုံတစ်ခုရှိပါတယ်ခြေတကာခြေပဇွန်စိတ်ကောင်းမှာခြေတလို့ပဲအိမ်မှာမိသားစု50-60ယောက်ရှိတဲ့တည်းကကိုပဲအရာရာတာဝန်ယူနေရတတ်တယ်ကိုပဲအရာရာပါနေရတတ်တဲ့အချိန်ကာလမျိုးဖြစ်တဲ့အတွက်စိတ်မောလူမောစိတ်ပင်ပန်းလူပင်ပန်းဖြစ်ရတတ်ပါပဲဟာလုံးထဲမှာဆိုရင်လေလူတယောက်ကအလုံးနားသွားတာသူလုံးဝပဲလုပ်တယ်ကိုကောင်းမောရောက်လာတတ်တာမျိုးပေါ့နော်။နောက်တယုံလုံးမှာကြည့်တဲ့တာဝန်တွေဝိတရားတွေကိုကိုပကုံးမောရောက်စီလာတာမျိုးဖြစ်တတ်ပါလေ။အဲ့ဒီတော့စိတ်လဲပင်မတတ်တဲ့လူလဲပင်မတတ်တဲ့စိတ်လဲမောတတ်တဲ့လူလဲမောတတ်တဲ့အချိန်ကာလမျိုးဖြစ်ပါလေ။အဲ့တော့လက်ရှိလုံးကနေပြီးတော့ထွက်မယ်ထွက်မယ်နဲ့စိတ်ကူးပြီးတော့လက်ရှိလုံးမှာပဲဆက်လုပ်ဖြစ်နေရတတ်တဲ့အခြေအနေမျိုးတွေလည်းရှိတတ်ပါလေ။နောက်တစ်ခုကဒီထဲမှာငွေကုန်ကြီးကျအင်မတန်များပြားတတ်ပါလေ။ကိုမှဝင်တဲ့ငွေကတသိန်းပဲဝင်တယ်။ထွက်တဲ့ငွေကတသိန်းခွဲလောက်ဖြစ်နေတတ်တဲ့အချိန်ကာလဖြစ်ပါလေ။အဲ့တော့ဒီကာလမှာကျွန်တော်အနေနဲ့အကြံဉာဏ်ပေးချင်တာတော့အင်္ဂါသားသမီးတွေနဲ့မနိုင်ဝင်မထမ်းသင့်ပါဘူး။နော်ကိုမနိုင်ဝင်မထမ်းပါနဲ့မနိုင်ဝင်ထမ်းလို့ချင်းစိတ်မောလူမောစိတ်ပင်ပန်းလူပင်ပန်းနေကြုံတွေ့ရတတ်ပါလက်ရှိကိုပိုင်စီးပွားရေးလုပ်နေတဲ့သူတွေကိုပိုင်လုပ်ငန်းလုပ်နေတဲ့လူတွေဆိုရင်လက်ရှိလောက်ကအရင်မတိုးတက်ရင်ဒီဖြစ်လေဒီတိုင်းလေပုံမှန်တိုင်းလေးသွားအောင်ပဲထိမ့်ပြီးတော့သွားတင်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ဒီကာလမှာကျွန်တော်တို့အင်္ဂါသားသမီးတွေအတွက်အရေးကြီးတာဝင်ဝင်နဲ့ထွက်ငွေမျှတအောင်သုံးဆွဲပါနေရာတကာမှာကိုမပါရင်မပြီးဘူးဆိုတဲ့အတွေ့အကြုံဖျောက်ပါနော်စိတ်ပင်ပန်းလူပင်ပန်းမဖြစ်အောင်တက်တောင့်တသာဖြစ်အောင်ဟာမိုနီဖြစ်အောင်ဘဝကိုကြိုးစားတည်ဆောက်တင်တဲ့အချိန်ကာလဖြစ်ပါတယ်ကိုယ်ပိုင်လုပ်ငန်းလုပ်ဖို့အတွက်ကြိုးစားနေတယ်အားထုတ်နေတယ်စောင့်နေတဲ့လူတွေဆိုရင်အနေငယ်ထင့်ငေါ်ပြီးတော့မှငွေကြေးအနေငယ်လိုအပ်ချက်ကြောင့်လုပ်ငန်းကိုင်ကန်တွေနှောင့်နှေးကြံ့ကြံ့မှုတွေတော့ကြုံရတတ်ပါတယ်နော်ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ဟာမစ်တဲ့ဟာမစ်ဆိုတာကိုယ့်အကြံကောင်းကြံကောင်းတွေပေးတာကိုယ့်အလင်းရောင်တွေပေးတာကိုယ့်လမ်းပြပေးတာပေါ့နော်အဲ့တော့ကိုယ့်ရဲ့ဆွေမျိုးသားချင်းတွေထဲမှာကိုယ့်ကိုကူညီပေးမယ်ပံ့ပိုးပေးမယ်လမ်းပြပေးမယ်ဆွေမျိုးသားချင်းအကြီးအကဲတွေကြောင့်ကိုယ့်မှာအောင်မြင်မှုတွေရတတ်ပါတယ်နံပါတ်3ကလူမှုရေးပေါ့နော်လူမှုရေးကတော့မြင်းစည်းရက်မဲ့ဒီမှာနမိတ်ပေါ့တိုက်ပွဲဖြစ်နေတဲ့နမိတ်မုံတိုင်းထန်နေတဲ့နမိတ်ကြတယ်လူမှုရေးနဲ့ပတ်သက်ရင်ဆွဆွဲပြောဆိုခံရခြင်းတွေကြုံရတတ်တယ်ကိုကောင်းတယ်လို့ကိုယ့်ပေါ်မှာပြန်မကောင်းတဲ့လူမှုအဖွဲ့အစည်းတွေကြောင့်စိတ်သောကရောက်ရတတ်တယ်စိတ်ညစ်ရတတ်တယ်အဲတော့လူမှုရေးကိုအသေးစားမကိုးကွယ်ပါနဲ့လူမှုရေးဆိုတာကောင်းတကာဆိုးတယ်ရှိတတ်တယ်ဆိုတာကိုသဘောပေါက်ဖို့လိုအပ်ပါတယ်နော်ငွေကြေးနဲ့ပတ်သက်တာကတော့တဖူးတဲ့အယူကကြတယ်ရှေ့ကိုတလန်းတိုးလိုက်ရင်ကြောက်တဲ့ကိုပြုတ်ကျသွားနိုင်တဲ့အနေအထားမျိုးရှိတယ်အဲတော့ပထမပိုင်းမှာအဂရစ်ကကြတယ်အဂရစ်ကတာဝန်တွေဝိတရားတွေဝင်ဝင်နဲ့ထွက်ငွေမမျှတာတွေကြုံလာတဲ့အခါကျတော့ဒီကောင်ကငွေကြေးနဲ့ပတ်သက်ပြီးတော့မထူးဆန်းခင်းကျင်တဲ့စိတ်တွေဖြစ်ပေါ်လာတဲ့အနေအထားမျိုးရှိတာပေါ့နော်အဲ့တော့မထူးပါဘူးကွာချတဲ့လိုက်မယ်နော်တထဲဖြစ်ခွေးဖြစ်ပဲရရင်လည်းရပေါ့မရဘူးဆိုလည်းပဲအင်းသိတယ်မလားကံပေါ့ဘာဖြစ်တယ်ညာပြဆိုစွန့်စားပြီးတော့သွားလှုပ်လိုက်တာလှုပ်လဲလှုပ်လိုက်ပဲကြောက်ထဲကိုပြုတ်ကျသွားနိုင်တဲ့နမိတ်မျိုးဖြစ်ပါတယ်ဒါကြောင့်အင်္ဂါသားသမီးတွေကိုအကြံဉာဏ်ပေးချင်တာတော့ဒီကလာမှာပတ်စံနဲ့ပတ်သက်ရင်ငွေကြေးနဲ့ပတ်သက်ရင်မစွန့်စားပါနဲ့လောင်းကစားစံစံလှုပ်ရတဲ့အလုံးမျိုးတွေမသေးချာမရေရာပဲနဲ့ဆုံးဖြတ်ပြီးတော့လှုပ်ကန်ရတဲ့အလုံးမျိုးတွေဆိုရင်လုံးဝမလှုပ်သင့်သေးပါဘူးနော်ဒါတော့ကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်ရင်အစိမ့်ရှိတဲ့တတ္တဝါကိုက်ခဲခံရခြင်းတွေကြုံရတတ်ပါတယ်မျက်စိမြမပြတတ်ရတာမျိုးတွေကြုံရတတ်ပါတယ်ပြင်နာရေးနဲ့ပတ်သက်တဲ့ကိစ္စသင်္နန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ထူးထူးခြားခြားအကျိုးပေးခြင်းကံကောင်းခြင်းအောင်မြင်ခြင်းတွေကြုံရတတ်ပါတယ်အခြေအနေတော်ကြီးကတော့ကောင်းသောအပြောင်းလဲတွေဖြစ်မယ်စိတ်ပိုင်းဆိုင်ရာအပြောင်းလဲတွေဖြစ်မယ်စစ်တူနှုတ်ကြားလင်မယားကြားထဲမှာမတိမပြူဖြစ်နေတဲ့ကိစ္စမတမယားဖြစ်နေတဲ့ကိစ္စတွေပြန်ပြီးတော့ပြေလည်သွားပြီးတော့အဆင်ပြေသွားနိုင်တဲ့ကံတရားမျိုးရှိပါတယ်အဲ့တော့စစ်တူနှုတ်ကြားထဲမှာပေါင်းစည်းနိုင်တဲ့ကံတရားမျိုးရှိတယ်အိမ်တော်တွေကြားထဲမှာတယောက်နဲ့တယောက်ပြေလည်သွားနိုင်တဲ့ကံတရားမျိုးရှိပါတယ်အဲ့တော့အခြေအနေတော်ကြီးနဲ့ပတ်သက်ကံတရားကောင်းပါအဲ့တော့အင်္ဂါသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာကိုပြောပါဆိုရင်အနဲ့ရောင်နဲ့အနီရောင်နဲ့ကောင်းပါလေနော်အနဲ့ရောင်တို့အနီရောင်တို့ကောင်းပါလေထီတို့တာတွေကံစမ်းမဲ့တို့တာတွေဝါသနာပါတဲ့အင်္ဂါသားသမီးတွေဆိုရင်ကျွန်တော်တို့ခွန်စတင့်ဆုံးတို့တင့်စာခုနှစ်ဆုံးတို့စတဲ့နံပါတ်တွေရှာပြီးတော့ထို့ပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနွားတို့တစ်ခွက်ကတ်လူပူတော်ပြီးတော့ဆုတောင်းပါအညာခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါလေနော်ဒိဋ္ဌိများအလုံးကိုယ်ကြီးကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပါစေလိုရာဆန္ဒတစ်လုံးတစ်ပါးတွေရရှိနိုင်ကြပါစေကျန်တဲ့အလုံးဆောင်နေကြကြပါစေလို့ဆုတောင်းမြတ်တာများလှိုက်လိုက်လဲလဲပို့တာပြလဲရပါလေဘုရားဟုသာသမီးများအားလုံးမင်္ဂလာပါနော်ဘုရားဟုသာသမီးများအတွက်အပတ်စဉ်တောက်ကြနေညတိုင်းတင်ပေးနေကြဖြစ်တဲ့ဒုက္ခကျေဝင်တဲရော့နမိတ်ကိုတဲရော့ကခုနှစ်ကြာချပြီးတော့ရတဲ့အချိန်လေးမှာပြည့်ပြည့်စုံစုံလေးဖြစ်အောင်ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်ဘုရားဟုသာသမီးတွေအတွက်ကြလာတဲ့တဲရော့နမိတ်ကကြတော့ဓာ6လက်ဆိုတဲ့နမိတ်ကြပါတယ်ဓာ6လက်နမိတ်မှာဆိုတော့ရှစ်မှာဓာတွေဟာရန်ထားတာဝိုင်းကြတာပါနော်ဒီမှာလှေအသင်းမောရှိတယ်ဒီမှာလူတစ်ယောက်ကနေမကောင်းဖြစ်နေတယ်ဖြားနာနေတယ်ဒုက္ခရောက်နေတဲ့မိသားသားမိတွေကိုတင်ပြီးတော့ဒါရေဆံမှာခက်ခက်ခဲခဲလှော့ခတ်နေရတဲ့တင်ကြတဲ့နမိတ်ဖြစ်ပါအဲ့တော့သူများကိစ္စကကိုကိစ္စဖြစ်တတ်တယ်ဗုဒ္ဓသာသမီတွေကသူများကိစ္စကကိုကိစ္စဖြစ်တတ်ပါတယ်သူများတာဝန်ယူရမယ့်ကိစ္စကိုကိုကရောပြီးတော့တာဝန်ယူရတာမျိုးတွေဖြစ်တတ်တယ်ပေါ့နော်ကိုကပတ်စံကကိုရဲ့မိတ်ဆွေတွေအတွက်ကိုရဲ့တင်ငယ်ချင်းတွေကိုရဲ့ဆွေမျိုးသားချင်းတွေဆိုပြီးကိုကပတ်စံကိစ္စတွေလိုက်ပြီးတော့အာမခံပေးတာအာမခံပေးတာဒီကိစ္စကျတော့ကိုအာမခံပေးရတဲ့လူကမျက်နှာလွှဲနေလိုက်တဲ့အခါကျတော့ဒီအကြီးကကိုကောင်းပေါ်ရောက်လာတဲ့ဟာမျိုးဖြစ်တတ်တာပေါ့နော်အဲ့တော့ကိုကသူများကိစ္စကိုကိုကိစ္စဖြစ်တတ်တယ်ကိုတာဝန်ယူထားတဲ့ကိစ္စတွေရှင်းလေအဲ့ဒီတာဝန်ယူထားတဲ့ကိစ္စတွေအတွက်မပေါ့ဆပါနဲ့
ကြိုတင်ပြီးတော့ကိုယ်ကစီမံတင်ပါလေကြိုတင်ပြီးတော့ပြောဆိုတင်တယ်ကြိုတင်ပြီးတော့ PVC တွေလုပ်တင်တဲ့အချိန်ကာလဖြစ်ပါတယ်နံပါတ်1နံပါတ်2ကအလုပ်ထဲမှာဆိုရင်လည်းစိတ်မောလူမောဖြစ်ရတတ်ပါတယ်အလုပ်ထဲမှာသူများလုပ်ရမယ့်လုပ်တွေကိုယ်ကလိုက်ပြီးလုပ်နေရတတ်ပါတယ်အလုပ်တယောက်တကယ်လုပ်ဖို့ကင်မတယောက်ကအလုပ်နားကလာသူလုပ်ရမယ့်လုပ်ကကိုယ်ပခုံးမောရောက်လာတယ်အဲ့လိုမျိုးဖြစ်တတ်ပါအဲ့တော့ကိုယ်လုပ်ရမယ့်အလုပ်ကိုကိုယ်မလုပ်ရဘဲနဲ့သူများလုပ်ရမယ့်တာဝန်တွေဝတ္တရားတွေကိုကိုယ်ကပခုံးထမ်းနေရတတ်တဲ့အချိန်ကာလဖြစ်တဲ့အတွက်ဒီကလမှာစိတ်မောလူမောလည်းဖြစ်ရတတ်ပါနောက်မကင်းရမကင်းကြအောင်ဆွေမျိုးသားချင်းတွေအတွက်ကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စတွေဆွေမျိုးသားချင်းတွေရဲ့တာဝန်ဝတ္တရားနဲ့ပတ်သက်တဲ့ကိစ္စတွေဆွေမျိုးသားချင်းတွေရဲ့ခရီးသွားလာခြင်းနဲ့ပတ်သက်တဲ့ကိစ္စတွေစသဖြင့်ပေါ့နော်ကိစ္စတမနာပေါင်းဆောင်ကိုကျွန်တော်ကလိုက်ပြီးတော့ဆောင်ရွက်ပေးနေရတဲ့အချိန်ဖြစ်ပါတယ်အဲ့တော့ဒီကလမှာကျွန်တော်တို့ခရီးနဲ့ပတ်သက်တဲ့ကိစ္စတွေကတော့ပေါ်ပေါက်တတ်တယ်အဲ့ဒီခရီးနဲ့ပတ်သက်တဲ့ကိစ္စတွေမှာနှောင့်နှေးတတ်တယ်ကြံ့ကြာတတ်တယ်ဒါနိုင်ငံခရီးသွားဖို့နော်ပြည်တွင်းခရီးသွားဖို့အလုပ်ကိစ္စခရီးသွားဖို့စူးစမ်းနေတဲ့သူတွေဆိုရင်လည်းအစားပိုင်းမှာမိသားစုပြဿနာလေးတွေကြောင့်ကိုယ်ရည်ရွယ်ထားတဲ့ခရီးတွေလမ်းမဆက်တွေတွေနှောင့်နှေးကြံ့ကြာမှုတွေကြုံရတတ်တာကိုအထူးသတိထားဖို့လိုအပ်ပါတယ်အထူးအပြင်သတိထားမယ့်ကိစ္စကတော့အထူးသတိထားမယ့်ကိစ္စပါလေသူများကိစ္စကိုကိုယ်ကတာဝန်ယူရတတ်တဲ့အချိန်ကလာဖြစ်တဲ့အတွက်ကိုယ်လုံးမယ်လို့ရည်ရွယ်ထားတဲ့စီးပွားရေးနဲ့ပတ်သက်တာတွေလုပ်ငန်းတွေအကြံအစီတွေစိတ်ကူးတွေရည်ရွယ်ချက်တွေဟာနှောင့်နှေးမှုကြံ့ကြာမှုတွေကြုံရတတ်တာကိုအထူးသတိထားတဲ့အချိန်ကလာဖြစ်ပါတယ်အဲ့တော့သူများကိစ္စနဲ့ကိုယ်ကိစ္စနဲ့နှစ်ခုရှင်လို့ရှိရင်တော့ကိုယ်ကိစ္စကိုပဲကိုယ်ဦးစားပေးပြီးတော့ဆောင်ရွက်တဲ့အချိန်ကလာဖြစ်ပါတယ်မမနစ်ကကျွန်တော်ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နိမိတ်ကအမှတ်ကြောက်တင်တဲ့နိမိတ်ပေါ့နော်ဒီအချိန်မှာအဖြူနဲ့မဲ့တဲကွဲသွားတာပေါ့ခုမှဆွေမျိုးသားချင်းကအယောက်၁၀ယောက်ရှိတယ်၁၀ယောက်ထဲမှာဘသူကတော့ကိုယ့်ပေါ့အရန်ကောင်းတယ်ဘသူကတော့မကောင်းဘူးဘသူကတော့ရန်သူပဲဆိုတာကိုတဲကွဲသွားမဲ့အချိန်ကာလဖြစ်ပါတယ်လူမှုရေးနဲ့ပတ်သက်တဲ့ကံတရာမှာကြတော့ကိန်းသွားဗျင်းနိမိတ်ပေါ့နော်ဗျင်းနိမိတ်ဆိုတော့ကံကောင်းခြင်းတွေစိုးမိုးတာပေါ့အဲ့တော့လူမှုရေးတိုက်ခိုက်တဲ့နောက်ချက်တွေရန်တွေမရှိမဲ့အပြင်ကိုယ့်ရဲ့မိတ်ဆွေတွေပေါင်းတဲ့တကယ်ချင်းတွေကတော့မှကိုယ့်ရဲ့အကျိုးကိုလိုလားပြီးတော့ကိုယ့်ကိုကူညီပံ့ပိုးပေးမဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်နောက်ငွေချင်းနဲ့ပတ်သက်ရင်တော့အေဂရီကတ်ကြတာပေါ့နော်အေဂရီဆိုတော့ဗျင်းမနိမိတ်ပေါ့တော့ဩဇာရှိတဲ့လူအာနာရှိတဲ့လူကကိုယ်ငွေချင်းနဲ့ပတ်သက်ပြီးတော့ကုညီပန်ဖို့ပြီးတော့ background လုပ်ပေးတတ်တယ်အချိန်ကာလဖြစ်ပါတယ်အဲ့တော့ဒီအချိန်မှာကိုကငွေချင်းနဲ့ပတ်သက်ရင်အဆင်ပြေသွားတတ်တယ်ရစရာကြီးတဲ့ငွေတွေရသွားတတ်တယ်ပေးစရာကြီးတဲ့ငွေတွေပေးနိုင်တတ်တယ်ငွေချင်းနဲ့ပတ်သက်ပြီးတော့ပူပန်တော့ကကင်းသွားတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ငွေချင်းနဲ့ပတ်သက်ပြီးတော့အခက်အခဲကြုံနေတယ်ဆိုရင်ကိုယ့်ရဲ့မိတ်ဆွေတွေပေါင်းတဲ့တငယ်ချင်းတွေထဲမှာဘသူကဩဇာအာနာရှိလဲအဲ့ဩဇာအာနာရှိတဲ့လူစီမှာသွားပြီးတော့ရင်ဖွင့်လိုက်ပါအကူအညီတောင်းလိုက်ပါပေးတာပေါ့အကူအညီရတတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်ကျမ်းမာရေးကျမ်းမာရေးကတော့တောဟောစာကမ္ဘာလောကနိမိတ်ကမ္ဘာလောကနိမိတ်ဆိုတော့ကံတရာကောင်းပါတယ်အထူးအပြင်ပြည်ပနိုင်ငံသားဆေးုံဆေးကန်ဒီမှာတွားရောက်ပြီးတော့စေဝါကုသဖို့အတွက်ကြိုးစားအားထုတ်နေတယ်ဗုဒ္ဓဥတ္တမီတွေအတွက်အင်မတန်မှတင့်တော်တဲ့အချိန်ကာလဖြစ်ပါတယ်နောက်ပြည်သားရေးနဲ့ပတ်သက်တဲ့ကိစ္စသင်္ဍနဲ့ပတ်သက်တဲ့ကိစ္စတွေမှာအထူးသတိထားပါဘာကြောင့်လဲဆိုတော့နှလုံးသားကြီးရာပြဿနာဝင်ပြီးတော့ရှုပ်လို့စာမေးပွဲကြတာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့လူငယ်တဘာဝရည်စားကိစ္စတွေနော်လူငယ်တဘာဝအခြေရေးကိစ္စတွေလူငယ်တဘာဝအရှုပ်ထွေးကိစ္စတွေကိုအကြောင်းပြုပြီးတော့ပြည်သားရေးနဲ့ပတ်သက်တဲ့ကိစ္စသင်္ဍကိစ္စစာမေးပွဲဖြေဆိုခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြာရှုံးမှုတွေရင်ဆိုင်ရတတ်တဲ့အတွက်နှလုံးသားရေးရာကိစ္စနဲ့ပညာရေးနဲ့ပတ်သက်တဲ့ကိစ္စကိုသူကမရောမိဖို့အရေးကြီးပါတယ်နော်။နောက်ချေရင်ရောင်းရေးနဲ့ပတ်သက်တဲ့နိမိတ်မှာကြတော့ဒုတ်၆ချောင်းဆိုတဲ့နိမိတ်ကြတယ်။ဒုတ်၆ချောင်းဆိုတာအောင်မြင်မှုတရဘက်ကိုရယူလာနိုင်တဲ့သင်္ကေတနိမိတ်ဖြစ်ပါတယ်။အဲ့တော့ချေရင်နဲ့ပတ်သက်ရင်ကံတရာကောင်းမယ်။အိမ်တော်ရေးနဲ့ပတ်သက်ပြီးတော့ကံတရာကောင်းမယ်။စိတ်ချမ်းသာရမယ်။စိတ်ပျော်ရွှင်ရမယ်။ကိုချစ်တဲ့လူကကိုယ့်ရဲ့အိမ်တော်ဘက်ကကိုလိုချင်တဲ့အရာကိုစောင့်ခြင်းပေးမဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ကိုယ့်ယောက်ျားကိုလက်ဆောင်ပစ္စည်းတွေပေးတတ်တယ်။နောက်ကိုယ့်ရဲ့ချစ်သူကကိုယ့်ကိုလက်ဆောင်ပစ္စည်းတွေပေးတတ်တယ်။အဖက်ဘက်ကနေပြီးတော့စိတ်ချမ်းသာပျော်ရွှင်ရခြင်းနဲ့ကြုံရတတ်တဲ့အိမ်တော်ရေးမျိုးဖြစ်ပါတယ်တော့ဘုရိုးသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာဆိုရင်အဖြူရောင်နဲ့အနီရောင်နဲ့ကောင်းပါတယ်ဒီလိုတာတို့ကံစမ်းမဲထိုးတာတို့ဝါသနာပါတယ်ဘုရိုးသားသမီးတွေဆိုရင်နှစ်စာတဲ့စုံတဲ့စာနှစ်စုံစတဲ့နံပါတ်တွေရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကိတ်မုံနှစ်ချက်ကတ်လို့ပူတော်ပြီးတော့ဆုတောင်းပါညံကတ်ကြီးပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်မိတ်ဆွေများအားလုံးကိုယ်ကျေးမှခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေလိုရာဆန္ဒကလုံးတော်ပါတယ်ရရှိနိုင်ကြပါစေကျန်တဲ့အောင်လို့ဆောင်လည်မြောက်ကြပါစေလို့ဆုတောင်းမြတ်တာများလိုက်လိုက်လဲလဲပို့တာပေးလိုက်ရပါတယ်